မန္တလေးတိုင်းဒေသကြီးမိုးကုံမြို့အနီးကကျေးရွာတွေကိုတရနယ်လေးတန်းတက်ဖွဲ့ရဲ့စစ်ကြောင်းတွေကနိုဘလာ9ရက်နေ့မှာစတင်ရောက်ရှိလာပြီးရွာအတွင်းယာယီစခန်းချကရိတ်ခါနဲ့ငွေကြေးတောင်းခံတာတွေရှိနေရကြောင်းဒေသခံရွာသားတွေမိုးကုံမြို့ရဲကိုတိန့်ရှောင်လာကြတယ်လို့မျက်မြင်သက်သေဒေသခံတွေကဒီဝီကိုပြောပါရယ်တရနယ်တန်းတက်တွေရောက်ရှိလာပြီးယာယီစခန်းချနေတဲ့ကျေးရွာတွေကတော့ပိန့်ပြစ်အထက်ရွာပိန့်ပြစ်အောက်ရွာချောင်းကြီးကုန်းဆန်ရွာချောင်းကြီးကြောက်ဝါရွာချောင်းကြီးမာနာအလေရွာချောင်းကြီးကုန်းဆန်ရွာတွေဖြစ်ကြပါတယ်။အဲ့ဒီကျေးရွာတွေကပြည်သူတွေဟာစိုးရင်ထိမ့်လန့်ပြီးမိုးကုံမြို့တွေကိုတင်းရှောင်နေကြပါတယ်။ DNL တန်းတပ်ဖွဲ့ကမြို့အတွင်းဝင်ရောက်ပြီးငွေကြေးကောက်ခံကအထမဖမ်းဆီးခေါ်ဆောင်တာတွေရှိနေတာကြောင့်မိုးကုံမြို့ပေါ်မှာနေထိုင်တဲ့ပြည်သူလူထုတွေလည်းစိုးရင်ထိမ့်လန့်စိတ်တွေဖြစ်ပေါ်နေပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီး DNL တန်းတပ်ဖွဲ့ရဲ့ပြန်ကြားရေးဌာနမှဗိုလ်မှူးတားရဲကျော်ကိုဆက်သွယ်အတည်ပြုဖို့ခက်ခဲနေပါတယ်ခင်ဗျာ။